အားလုံးပဲမင်္ဂလာပါ MK channel မှာပြန်လည်ကြိုဆိုပါရခင်ဗျာဗီဒီယိုလေးမစခင်ကျွန်တော်ရဲ့ channel လေးကိုကျေးဇူးပြုပြီး like and subscribe လေးနှိပ်ပေးခဲ့ပါဦးအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဝင်ပြပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့အတန် B2b ကောနော် B2b ကောကိုကျွန်တော်တို့ပလန်ဖြတ်တဲ့နေ့ကိုကျွန်တော်ကဝင်ပြပေးသွားမှာဖြစ်ပါတယ်ဥစ္စာပထမကျွန်တော်တို့ပလန်ဖြတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒါ956ရှက်ကိုဖုန်းခေါ်လိုက်မယ်နော်ကျွန်တော်ခုတော့ပြအတန် B2b ပါโอเคကျွန်တော် B2b ကတည်းကဆိုပါပေါ်လဲဆိုလို့ရှိရင်ကျွန်တော်6000နိုင်ဝယ်လို့ရရှိတယ်6000နိုင်ဝယ်လို့ရရှိတယ်1000နိုင်ဝယ်လို့ရရှိတယ်1000ဝယ်တယ်ရှိအကယ်၍ကျွန်တော်က6000နိုင်ဝယ်ထားတဲ့အတွက်ကျွန်တော်ကနံပါတ်3ကိုနှိပ်လိုက်ပဲခင်ဗျဆိုတော့ကအမျိုးမျိုးတော့ရှိတယ်ဗျโอเคခဏနေကြလို့ရှိရင်ကျွန်တော်တို့ message ရောက်လာပါမယ်โอเคကျွန်တော် message ချတော့ကြည့်လိုက်မယ်နော်ဒီလိုစာသားပေါ်တာကတော့ကျွန်တော်ပထမကဒါလုပ်ပြီးသားရှိတာမို့ဒါပေါ်တာနော်အမှန်တကယ်ပေါ်မှာအပေါ်က message you have unsubscribed from special basic gift โอเคเนาะဒါဆိုလို့ရှိရင်ကျွန်တော်ဒီကောင်က B2B ပလန်ကမဟုတ်တော့ဗျဒီကောင်ကရိုးရိုးကျွန်တော်တာမန်ကပ်ဖြစ်သွားပြီဗျโอเคเนาะအားလုံးကိုကျေးဇူးတင်ပါတယ်